လုံးနေရတာပဲဗျာကျွန်တော်တို့ကိုတောင်းရင်ကိုကြည်ရမှာမဟုတ်လားကျွန်တော်တို့ဒီအခက်အခဲတွေစိန်ခေါ်မှုတွေအဲ့ဒါတွေကျွန်တော်မပြောချင်တော့ဘူးဘာလို့ဆိုတော့ဒါတွေကြုံနေကြပဲကျွန်တော်တို့ဒီနောက်မှနေပြီးတော့မှသက်ဆိုင်ရာကိုတောင်းရင်ကိုကြည်အောင်လုပ်ရမယ့်သူတွေကကြည်အောင်လုပ်မှရှေ့ထွက်တိုက်ရတဲ့သူတွေကအဆင်ပြေမှာမဟုတ်ဘူးလားပြီးတော့တချို့မေးကြတာရှိတယ်ကျွန်တော်တို့ campaign တွေလုပ်တဲ့အခါမှာတက်တည် evidence ပေါ့ဗျာတက်တည်တွေလုပ်ငန်းလုပ်ဆောင်ချက်တွေချပြဖို့ပြောကြတာရှိပါတယ်ခက်တော့လည်းခက်တယ်ဗျကျွန်တော်တို့ဒီကာလမှာကျွန်တော်တို့လုပ်ရတဲ့ပိုင်းတွေကလက်ရှိအချိန်မှာကျွန်တော်တို့နေမြေကကင်းလားပါတယ် drone လားကျွန်တော်တို့လုပ်နေပါတယ်လေ့ကျင့်ရေးလားကျွန်တော်တို့ပါနေရတာပဲဒါပေမဲ့ဒါတွေအားလုံးဟာတိုင်းစစ်ဌာနရဲ့ COC အစီအမံတွေနဲ့ကျွန်တော်ညွှန်ကြားတဲ့အတိုင်းဆောင်ရွက်နေရတာဖြစ်တယ်အဲ့တော့အဲ့ဒါတွေကိုကျွန်တော်တို့ရန်ပုံငွေရရှိဖို့တခုတည်းနဲ့ကျွန်တော်ထုတ်ပြောလို့မရချပြလို့မရဘူးကျွန်တော်တို့မှဒီကြက်တဲ့ရှိဒါပေမဲ့လေရန်ပုံငွေမရှိဘဲနဲ့လည်းရက်တည်လို့မရပြန်ဆိုတော့ဒီလိုအခက်အခဲတွေတော့ကျွန်တော်တို့ရှိနေတယ်အဲ့တော့ဒါတွေကိုကျွန်တော်တို့ဟိုဘယ်လိုဖြစ်ထောက်ဖို့တွေကိုတော့နားလည်စေချင်တာတော့မှန်ပါပဲဘယ်လိုပြောရရင်ကျွန်တော်တို့ campaign တွေတစ်ခုလုပ်ပြီးတိုင်းမောတယ်ပေါ့ဖြစ်နိုင်လို့ဒီလိုရှိရင်ကျွန်တော်တို့ကိုယ့်ရဲ့သက်ဆိုင်ရာတာဝန်ဒါမှမဟုတ်ကျွန်တော်တို့မြေပြင်တာဝန်တွေဒီဇိုင်းမဲ့ဇောက်ချပြီးတော့လုပ်ချင်တယ်ဒါပေမဲ့လည်းခက်တာကျွန်တော်တော်လိုင်းကာလာဖြစ်ကျွန်တော်တို့ဒီဗီဒီယိုအားနဲ့ရှေ့ဆက်နေရတာဖြစ်တဲ့ကျွန်တော်တို့ရမငွေရှာဖွေ campaign တွေကျွန်တော်တို့လုပ်နေရတယ်တရင်တွေကိုယ်တိုင်ကျွန်တော်တို့ရမငွေရအောင်ရှာဖွေနေရတစ်ဖက်မှာကျွန်တော်ရမငွေရှာဖွေရဲ့ကိစ္စလုပ်ရတယ်လို့တစ်ဖက်မှာလည်းကိုယ့်ရဲ့သက်ဆိုင်ရာရုံးမှန်းဆိုတဲ့ရုံးမှန်းဆိုင်ရာလုပ်ငန်းတွေအခြားကြေးရတာဝန်တွေနဲ့ဒါရှေ့တန်းသွားမဲ့ရဲဘော်ဆိုတဲ့သက်ဆိုင်ရာတာဝန်တွေကျွန်တော်တို့မျိုးထမ်းဆောင်နေကြရတယ်ပေါ့နော်တကယ်တော့ကျွန်တော်ကိုတာဝန်ကိုပဲစောက်ချပြီးတော့လုပ်ချင်တယ်ဒါပေမဲ့ဒီကာလကလည်းအဲ့လိုအခြေအနေမဟုတ်ဘူးကျွန်တော်တော်လိုင်းရေးတည်းဆင်နွှဲနေရတာဖြစ်တဲ့ကြောင့်ကျွန်တော်ရန်ပုံငွေကိုရှာဖွေနေရတယ်ဒါကြောင့်ပဲဒါအခုကျွန်တော်တို့ဆို campaign တွေတစ်ခုပြီးတစ်ခုကျွန်တော်တို့လုပ်နေရတယ်ဆိုတော့လိုရလဲတစ်ခုပြီးတစ်ခုဒါမှမဟုတ်အဓိကဘယ်ဟာကိုလိုမလဲဒီကာလမှာကျွန်တော်တို့ကအဓိကလိုတဲ့ဟာကိုပဲကျွန်တော်တို့ campaign ကျွေးပြီးတော့လုပ်ကြတယ်ပေါ့နော်အခုဆိုလေကျွန်တော်တို့ဒါရန်ကုန်ဝါရီကတင်ရင်ကနေပြီးတော့မှ anytime anyway ဆိုတဲ့ကြက်သိန်း2000 drone campaign ကိုဆောင်ရွက်နေရတာဖြစ်တယ်ဆိုတော့ဒီ drone campaign ကပုံမှန်လေးပြောရရင်လက်ရှိအချိန်မှာကျွန်တော်တို့ဒီစီမံနောက်တန်းကနေစီမံနေရတဲ့သူတွေရဲ့အခက်အခဲကပါလဲဆိုတော့လက်ရှိမှာကျွန်တော်စာရေးတောင်းနေထိုင်တခြားစီးပွားကူတောင်းမှုတွေနောက်ရဲဘော်တွေရဲ့တခြားစစ်တုံးဆောင်ဖြည့်ဆည်းပစ္စည်းတွေဖြည့်ဆည်းရတာအပြင်ကိုအခုလိုမျိုး drone လိုမျိုးဤပညာကိစ္စရပ်တွေမှာကျွန်တော်တို့လုံးနဲ့ခဲခဲနဲ့ဖြည့်ဖို့မဖြစ်နိုင်ခက်တယ်အဲ့တော့ဒီလို campaign လုပ်ပြီးတော့မှဒီကရလာတဲ့ငွေအလုံးရင်းထဲမှာပဲကျွန်တော်တို့ဒီ campaign ကိုကျွန်တော်တို့ဖြည့်နိုင်ဒီ drone တွေကိုကျွန်တော်တို့ဝယ်ဖို့ကျွန်တော်တို့တတ်နိုင်တယ်ဒါကြောင့်မို့လို့ခုလိုမျိုး campaign တွေလုပ်ရတာဖြစ်ပါတယ်ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်ရှေ့မှာနှစ်ခုပြောခဲ့သလိုပဲကျွန်တော်တို့အခက်အခဲတွေစိန်ခေါ်မှုတွေပြောကြကြည့်ဆိုရင်ကုန်မှာမဟုတ်ဘူးကျွန်တော်အဲ့ဒါတွေကိုလည်းတိတ်ရေးကြီးခွင့်ကျလုပ်ပြီးတော့ပြောချင်ဘူးကျွန်တော်တို့ဒါလက်ရှိကြုံနေရတယ်ကျွန်တော်တို့ကတော့လုံးစရာကြီးရလုံးကျုံးစရာကြီးရပြုံးပါဗျာပြီးတော့နောက်တစ်ခုကထောက်ဖို့တွေကိုကြတော့လေကျွန်တော်တို့တက်သေးတွေ evidence တွေကျွန်တော်ချမပြတာမဟုတ်ပါဘူးကျွန်တော်တို့ချပြနိုင်တဲ့လောက်ကိုကျွန်တော်ချပြနေတယ်နောက်ဆုံးဒီပညာနဲ့ဆိုင်တဲ့ပစ္စည်းတွေတော့မှကျွန်တော်ချပြလို့ရတဲ့လောက်ကိုကျွန်တော်ချပြနေတယ်ဆိုတော့မြေပြင်ကလူတွေကတော့ကျွန်တော်တို့အလုပ်တွဲလုပ်နေတဲ့သူတွေကျွန်တော်တို့ထူတိုင်းစစ်ဌာနအောက်မှာကျွန်တော်ဆောင်ရွက်နေတဲ့သူတွေကတော့သိကြပါလေသို့တော်လည်းပဲကျွန်တော်တို့ဒီကာလမှာတက်သေးထောက်ထားတွေခုနလိုမျိုး mission တွေဒါတွေကိုကျွန်တော်ချပြဖို့ဆိုတာကျွန်တော်တို့ဘာလုပ်နေလဲဆိုတာအပုံပြောဖို့ဆိုတာကျွန်တော်တို့အခက်အခဲရှိတဲ့ဒါတွေကိုနားလည်သိနေတယ်ဒါပေမဲ့ခုလိုနေတဲ့ခုလိုမျိုးဒီကျွန်တော်တို့ဘလောက်ပဲပုံပေါ့ပေါ့နော်တကယ်တော့ကိုလုပ်ချင်တယ်ကိုလုပ်ကိုဆိုတာကကိုရဲ့ဒီတက်ဆိုင်ရာဒီတက်ရင်မှာတောင်းယူထားတဲ့အလုပ်တွေကိုကျွန်တော်ဒီဇိုင်းမလုပ်ချင်တယ်သို့တော့တစ်ဖက်မှာကျွန်တော်ရန်ပုံငွေမရှိဘဲနဲ့ရက်တီလို့မရတဲ့အတွက်ကြောင့်မလို့ရန်ပုံငွေရှာဖွေလုပ်ငန်းတွေလည်းကျွန်တော်ဆောင်ရွက်နေရတာဖြစ်တယ်ဒါကြောင့်မလို့ဒီရန်ပုံငွေရှာဖွေ campaign တွေမှာအပြည့်ကြဖို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ကျွန်တော်တို့ဒီ3000 campaign တွေကိုတတ်မှတ်ကာလအတွင်းပြည့်မီချင်ပါတယ်ပြည့်မီအောင်လည်းပဲမိုင်းဝပေါင်ရင်ကုညီအပြည့်ပေးကြပါလို့ဒီညကနေကျွန်တော်အလေးနဲ့တိုက်တွန်းဆောင်ဆိုချင်ပါတယ်ကျွန်တော်တို့အကောင်းဆုံးစူးစမ်းနေပါတယ်